ဆင်းစုနှစ်တွင်ကြာမြင့်တဲ့အထိဒန်နာယီဆန်ဆန်ပဆက်ရာဇဝင်တစ်ခုအဖြစ်တည်တံခဲ့တဲ့ Loch Ness ရေတပ်တော်ကြီးကိုရှာဝေဖို့နှစ်ပေါင်း50ကျော်ကာလအတွင်းအကြီးမားဆုံးမစ်ရှင်ကိုစကော့တလန်နိုင်ငံမှာအစပြုခဲ့ပါတယ်။ပြီးခဲ့တဲ့သတင်းပတ်ကုံကစကော့တလန်ရဲ့ဒန်နာယီဆန်နဲ့ Loch Ness ရေကင်ကြီးထဲမှာကမ္ဘာအနှံ့ကလာရောက်ပူးပေါင်းသူရာခနန်းလောက်စုဝေးခဲ့ကြပါတယ်။အားလုံးရဲ့ရည်ရွယ်ချက်ကတော့ပုံပြင်ဆန်လွန်းတဲ့ Loch Ness ရေတပ်တော်ကြီးတကယ်ရှိမရှိဆိုတာကိုအထောက်အထားတစ်ခုခုရှာဖွေနိုင်ဖို့ဖြစ်ပါတယ်။နက်စီလို့ချစ်စနိုးနာမည်ပြောင်းပေးထားတဲ့ရေတတဝါကြီးနဲ့ပတ်သက်လို့ဝိုးတဝါရိုက်ကူးထားတဲ့မတန်းတပ်ပုံတချို့ထွက်ပေါ်ခဲ့ပူးသလိုတခြားမျိုးစိတ်တစ်ခုခုကိုအယူအဆမားနေတာဖြစ်နိုင်တယ်ဆိုတဲ့ထောက်ပြမှုတွေလည်းရှိခဲ့ပါတယ်။ Loch Ness ရေတတဝါကြီးရဲ့ဖြစ်တည်မှုဟာမျိုးဆက်နှစ်ခုစာလောက်ကာလအတွင်းစကော့တလန်မှာအငင်းအခုံအဖြစ်ဆုံးအကြောင်းအရာတစ်ခုဆိုရင်လည်းမမားပါဘူး။ကမ္ဘာအနှံ့မှာတော့အဲ့ဒီရေတပ်တော်ကြီးဟာရေအိုင်ရဲ့အနက်ရှိုင်းဆုံးနေရာမှာပုံအောင်နေကြောင်းယုံကြည်သူတော်တော်များများရှိကြပါတယ်။တချို့သူတေတီတွေကလည်းကမ္ဘာဥကာလပလေစီယိုဆော့စ်ဒါမှမဟုတ်အက်တမ်ပိုရိုဆော့စ်တို့လိုရင်းနေလေပင်ရှိဒိုင်နိုဆောမျိုးစိတ်တကောင်တလီကျွင်းကျန်နေတာဖြစ်နိုင်ကြောင်းခန့်မှန်းကြပါတယ်။နေ့ရက်ကြာပြုလုပ်မဲ့ရှာဖွေရေးမရှင်ကိုတော့ Loch Ness Center ကတခြားစူးစမ်းလေ့လာရေးအပြိုတန်းအဖွဲ့တွေနဲ့ပူးပေါင်းပြီးတော့အကောင့်အထည်ဖော်ခဲ့တာဖြစ်ပါတယ်။ဒီတချိန်မှာတော့23မိုင်ရှိတဲ့ရေကန်ကြီးထဲမှာရေရင်တွေနဲ့သာမကဘဲအပူလိုင်းထောက်လန်းမှု drone တွေဆိုနာကရိယာတွေကိုပါအသုံးပြုပြီးတော့အဆင့်အမြင့်ဆုံးနည်းပညာတွေရဲ့အကူအညီနဲ့ NASA ကိုလိုက်ရှာကြတာဖြစ်ပါတယ်။ရေအောက်ကနေထူးခြားတဲ့အတန်တချို့ကိုဖမ်းယူရရှိခဲ့တာကြောင့်အလုံးစိတ်လှုပ်ရှားနေကြောင်းဒါပေမဲ့အဲ့ဒီအတန်တွေဟာ NASA နဲ့တိုက်ရိုက်ဆက်ဆက်တယ်လို့တော့အတိမပြုတ်နိုင်သေးကြောင်းမစ်ရှင်ကောင်းဆောင်အလက်မန်ကန်နာကပြောပါတယ်။ Loch Ness ရေတပ်တော်ကြီးအကြောင်းပထမဆုံးစားပြီးအထောက်ထားတွေက600စုကလေးကရှိခဲ့ပြီးတော့ Next မြစ်ပြင်ရဲ့အောက်မှာရေတပ်တော်ကြီးတကောင်ရှိနေကြောင်းမှတ်တမ်းတွေကိုတွေ့ရပါတယ်။1934ခုနှစ်မှာတော့နောင်တချိန်ကဘာကျော်လာမဲ့လေပင်ရှိရေတပ်တော်ကြီးရဲ့ဓာတ်ပုံကစတင်ထွက်ပေါ်လာပါတယ်။ဒါပေမဲ့နောက်ထပ်နှစ်ပေါင်း60လောက်အကြာမှာအဲ့ဒီဓာတ်ပုံဟာအတုအယောင်သာဖြစ်ပြီးဒိုင်နိုဆောအယုတ်ဥကောင်းတစ်ခုကိုကစားစီရာရေငုပ်သမောမှာတပ်ဆင်ပြီးတော့ရိုက်ကူးထားတာဖြစ်တယ်လို့ဖော်ထုတ်သိရှိရပါတယ်။ဒါပေမဲ့တတဝါကြီးရေကန်ထဲမှာတကယ်ရှိနေတယ်ဆိုတဲ့ယူဆချက်တွေကတော့ဘယ်တော့မှပျောက်ွယ်မသွားခဲ့ပါဘူး။ပြီးခဲ့တဲ့ဆယ်စုနှစ်တွေအတွင်းနက်စီကိုခြေရာခံရှာဖွေတဲ့အစီအစဉ်တွေအကြိမ်ကြိမ်အကောင့်အထည်ဖော်ခဲ့ပေမဲ့ဘယ်တော့မှလက်ဆုပ်လက်ကင်အောင်မြင်မှုမရခဲ့ပါဘူး။နက်စင်နဲ့ပတ်သက်လို့ယုံတန်းထက်ပိုတယ်လို့လက်ခံထားတဲ့သူတွေကအခုတကြိမ်မှာတော့ Loch Ness ရေကန်ကြီးရဲ့ဗဟေလိအတွက်ပိုးပြီးတိကျတဲ့အဖြေတချို့ရရှိလာဖို့မျှော်လင့်ရင်းစိတ်အားတက်ကြွနေတယ်လို့လည်းသိရပါဗျ။